rest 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 အနားယူသည် okay အဲ့တော့သူ့ကို rest rest room rest room ပေါင်းလိုက်တော့အနားယူတဲ့အခန်းပေါ့နော်ဒါပေမဲ့သူဒီခွဲ rest rest နဲ့ room ကိုခွဲရေးမယ်ဆိုရင်သူဒီအနားယူတဲ့အခန်းသူ့ကိုဗမာသုံးလဲဆိုရင် British ပေါ့နော်အင်္ဂလိပ်မှာသုံးများတယ်ပြီးတော့ပိုးရေးလိုက်တဲ့ခါကျရင် rest rest room restaurant ဒီဘာဖြစ်သွားလဲဆိုတော့အိမ်သာဖြစ်သွားတာပေါ့နော်အဲ့ဒါလေးတွေမှားတက်လို့ပေါ့နော်နောက်တစ်ခုကကျတော့နားနေခန်းကိုပဲ restaurant ပြင်နောက်တစ်ခုဘယ်လိုခေါ်လဲဆိုရင် lounge နော် lounge lounge သူဒီနားနေခန်းနော်အနားယူတဲ့အခန်းတွေပါလေသူဒီသုံးပြုတယ်ပေါ့နော်အဲ့တော့lounge နဲ့ restaurant ကဘာတွေกว่าလဲဆိုရင်ဥပမာဆိုရင် lounge က hotel တွေလေဆိပ်တွေ class တွေပေါ့နော်ဘားတွေကလပ်တွေပါပေါ့နော်စီးပွားရေးလုပ်တဲ့လုပ်ငန်းတွေအိမ်တွေမှာဆိုရင်သူ့ lounge နားယူတဲ့အခန်းလို့သုံးပြီးတော့ဟွာပေါ့နော် restaurant ကိုကြတော့ရုံးတွေ hotel တွေပြီးတော့အများပြည်သူဆိုင်ရာအဆောက်အအုံတွေမှာပေါ့နော်သူ့ restaurant ဆိုပြီးတော့သုံးတယ်ဒါပေမဲ့ဒီကတော့နားလေကန်ကိုလောက်အနေနဲ့ပဲသုံးရတယ်ပေါ့နော် restaurant ဆိုရင် American အင်္ဂလိပ်မှာတော့အိမ်သာအနေနဲ့သုံးတဲ့အတွက်မှားတတ်တာလေးပေါ့နော်ကျေးဇူးတင်ပါတယ်